Minglawa ku temetingan zaro action library pshibare. Action library suraro general service ku pibinda and nilan to coup pshibare. ROS service so in usaga request respond in the kulong lobby. Tabime reply yana make on journey me sava 2 year load the procedure may be the so in client a sound near me. Error general alum sound in it. Action library go a don't build up chibare. Action library go ROS ye a simian so very ma to yam up chibare. Action client nina go be like me sava do low to low me. No being a piala me, pimia line, feedback sheet, agile, pimia also in client at the low de Lucia she logo, sell to a madame you to she bare. Error action server go client mao master mao server mao naku below implement lo le so lila ji aw patama uson action အတွက်ဆိုရင် goal feedback result စတာတွေကိုဖန်တီးပေးရမယ် goal ဆိုတာကတော့ request ပါပဲ result ဆိုတာကတော့ response ပါပဲကျွန်တော်တို့ service သင်ခန်းစာသင်တော့အတိုင်းပါပဲအခေါ်အဝေါ်လေးပဲပြောင်းသွားတာပါဒီမှာတစ်ခုပို့လာတာ feedback ပါ feedback ဆိုတာကတော့ action server ဒီလုပ်ငန်းမပြီးနေသေးတဲ့အချိန်မှာเนาะကျွန်တော်တို့ client က feedback ကိုရနေအောင်လို့ပါကဲအဲ့တော့နမူနာစမ်းပြီးတော့ package တစ်ခုဖန်တီးကြည့်အောင်အရင်ဆုံး package တစ်ခုဖန်တီးပါမယ် again create package ကျွန်တော်တို့ဘယ်လိုနာမည်ပေးမလဲဆိုတော့PSA server လို့ပဲနာမည်ပေးလိုက်မယ်အဲ့မှာကျွန်တော်တို့ standard message ထည့်မယ်ပြီးလို့ရှိရင် Python နဲ့ OCW plus နဲ့ရောရေးလို့ရအောင်ထည့်မယ်ပြီးရင် action library ထည့်ပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ action ဆိုတဲ့ directory လေးဖန်တီးပြီးတော့ action file တွေကိုထည့်ပါမယ်အဲ့တော့ကျွန်တော်ပထမဆုံး mkdir acdir1 action မှာနောက်ပြီးလို့ရှိရင်ကျွန်တော်က demo ဆိုတဲ့ action လေးတစ်ခုကိုဖန်တီးပါမယ် dash demo.action ပေါ့နော်အဲ့ဒါကိုကျွန်တော် supply နဲ့ဖွင့်ပြီးတော့ရေးပါမယ် demo မှာကျွန်တော်တို့ဘာပေးမလဲဆိုတော့ပထမအဆုံး go ကိုအရင်ဆုံးပေးမယ် go ကတော့ integer 32 type ကောက်လို့ပေးလိုက်ပါမယ် go ပြီးရင်ကျွန်တော်တို့ dash 3ခုခံပြီးတော့ကျွန်တော်တို့ result ကိုရေးပါမယ် integer 32 type final ကောက်လို့ရေးလိုက်ပါမယ်ပြီးရင်ကျွန်တော်တို့ကနောက်ထပ် dash 3ခုခံပြီးတော့ကျွန်တော်တို့က result ကိုရေးပါမယ်sorry feedback ကိုရေးပါမယ် current เนาะကောက်လို့ရေးပါမယ်เนาะဒီမှာ sharp hat sign လေးတွေခံထားတာဒါက comment ပါ generate လုပ်တဲ့ထဲမှာသူပါမှာမဟုတ်ပါဘူး result ပေါ့เนาะ go ဆိုတာဒီတကယ်တော့ request ပဲဖြစ်ပါတယ်အခေါ်ဝေါ်နာမည်ပြောင်းသွားခြင်းပဲဖြစ်ပါတယ် result ဆိုတာကတော့ response ပဲဖြစ်ပါတယ် response ပဲဖြစ်ပါတယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ကကျွန်တော်တို့ရဲ့ဒီ package example မှာကျွန်တော်တို့ကဒီကောင်က message တို့ service တို့ကို generate ထုတ်လို့တလူပဲဖြစ်လို့ကျွန်တော်တို့ message generation နဲ့ message runtime တွေထည့်ပေးပါမယ် message generationဟုတ်ပါပြီဒါဆိုရင်ကျွန်တော်တို့ message ကိုဖန်တီးပြီးသွားပါပြီ message ကိုဖန်တီးပြီးသွားပြီဆိုတော့ခါကျတော့ကျွန်တော်တို့cmake clicks မှာကျွန်တော်တို့ message ဖန်တီးထားတဲ့အတွက်ကျွန်တော်တို့ပြင်စရာလေးတွေကိုပြင်ပါမယ်ပြင်စရာလေးတွေကိုပြင်မယ်ဆိုတော့ခါကျတော့ကျွန်တော်တို့ cmake list ကိုသွားမယ်အဲ့တော့ cmake clicks ကိုဖွင့်မယ် cmake list ကိုဖွင့်ပြီးကျွန်တော်တို့ပထမဆုံး file package ကိုကြည့်အောင်ဒီမှာ file package မှာဆိုရင် action library ပါတယ်ဒါပေမဲ့ action library message မပါဘူး action library message ထည့်မယ်နော်
action library message ထည့်မယ်ပြီးတော့ကျွန်တော်တို့ message generation ထည့်မယ်နော် message generation ထည့်မယ်ပြီးလို့ရှိရင် add action file ကိုကြည့်ပါနော် add action file မှာကျွန်တော်တို့လုပ်တဲ့ action file လေးကိုထည့်ပေးရမှာဖြစ်ပါတယ်နော်ကျွန်တော်တို့ရဲ့ action ဒီ demo action ဖြစ်တယ်အဲ့တော့ demo ပေါ့demo action ဖြစ်ပါတယ်အဲ့တော့ action generate message ကိုတွားမယ်ပြီးလို့ရှိရင် generate message ကိုတွားမယ် generate message မှာstandard message အပြင် action library message ဆိုတာလေးကိုထည့်လိုက်မယ်ဒါဆိုရင်တော့ almost done ပြီးကန်နေပါပြီအဲနောက်တစ်ခါကျတော့ kicking package ကိုကြည့်အောင်ဟုတ်ပြီ kicking package မှာဆိုရင်kicking dependency မှာ action library ROS1 standard message action library message လေးထည့်လိုက်မယ်action library message လေးထည့်လိုက်မယ်ပြီးတော့ include directory လုပ်မယ် include directory မှာဆိုရင်ဒီကောင်ကဒီမှာဆိုရင်ကျွန်တော်တို့အပိုအနေနဲ့ boost library တော့ထည့်ပေးရမယ်boost library ထည့်ပေးရမယ်ဆိုတဲ့အခါကျတော့ include library include library ဆိုတော့ as include boost include directory လို့ရေးပေးရမယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ခု combine လုပ်ကြည့်အောင်โอเคအဲ့ဒါတခုတွေ့ပါတယ်အဲ့ဒါပြောနေတာကတော့ kicking package မှာ action library message ကိုတွေ့တယ်တဲ့ဒါပေမဲ့file package ကတွေ့တယ်တဲ့ဒါပေမဲ့ build dependency အနေနဲ့ package xml မှာမပါဘူးတဲ့အဲ့တော့ကျွန်တော်တို့ထည့်ဖို့မေးခဲ့လို့ဖြစ်လိမ့်မယ် action build dependency မှာအားလေးထည့်လိုက်မယ်ပြီးတော့ကျွန်တော်တို့နောက်တစ်ခါ combine ပြန်လုပ်ကြည့်မယ်အဲ့တော့ h2 dependency မှာလဲ runtime dependency မှာလဲထည့်ပေးလိုက်မယ်တကယ်တော့ action library message ကကျွန်တော်တို့ကိုယ်တိုင်ရေးတဲ့ဟာဖြစ်တဲ့အတွက်မလိုလားပါဘူးcombine နောက်တစ်ခါထပ်လုပ်မှာဟုတ်ပြီဒါဆိုရင် compilation process ပြီးသွားပြီcompilation process ပြီးသွားတဲ့အခါကျတော့ကျွန်တော်တို့နည်းနည်းဒီကောင်က generate ဖြစ်လာတဲ့ကောင်တွေကိုလေ့လာကြည့်အောင် include တွေကိုသွားမယ်အမှာ PSA server ဆိုတဲ့ package ကိုတွေ့ပြီဒါဆိုရင်ဒီ generate လုပ်လိုက်တဲ့ကောင်ကျွန်တော်တို့ demo ပဲကျွန်တော်တို့ကရေးလိုက်တာဒါပေမဲ့ကျွန်တော်တို့ဒီမှာတွေ့ရမှာက9မျိုးဖြစ်နေတယ် demo ကိုမှ demo go အတွက်သက်ရှိမယ် header file တစ်ခုရှိမယ် demo response အတွက် result ဆိုတဲ့ကောင်ရှိမယ် demo result ရှိမယ်ပြီးတော့ feedback အတွက် demo feedback ဆိုတဲ့ကောင်ရှိမယ်เนาะပြီးတဲ့အခါကျတော့နောက်တော့ demo action ဆိုတဲ့ကောင်ရှိတယ် demo action go demo action feedback ရဲ့ demo action result ဖြစ်တယ်ပြီးတော့ demo action ဆိုတဲ့ကောင်လည်းတစ်ခုရှိသေးတယ်
နော်အဲ့တော့ကျွန်တော်တို့ဒီကောင်တွေကဒါက generate ဖြစ်လာတဲ့ကောင်တွေပါနော်အဲ့ကောင်တွေကိုကျွန်တော်တို့လေ့လာကြည့်မယ်ဆိုရင် supply နဲ့ဖွင့်ကြည့်လိုက်မယ်ဒါဆိုရင် supply နဲ့ဖွင့်ကြည့်လိုက်ရင်ဒါသက်ဆိုင်ရာ header တွေပါဒီမူ result namespace PSA server ဆိုတဲ့ namespace တွေမှာရှိเนาะပြီးတော့သူက tablet ပုံစံနဲ့ class ကိုသူကသတ်မှတ်ထားတယ်အဲ့တော့ဒါက demo 9 ပါ demo 9 အတွက်ဒါက feedback အတွက်နောက်တစ်ခုကဒါကတော့ action ပါလာတဲ့ကောင်တွေပါเนาะအဲ့တော့ဒီကောင်တွေကိုကျွန်တော်တို့ generator ပိုင်းသွန်ကနေပြီးတော့ဒီကောင်တွေကိုကျွန်တော်တို့ကိုgenerate လုပ်ပေးလိုက်တာပါကျွန်တော်တို့ကအဲ့လောက်ထိလုပ်เสียမလို့ဘူးကျွန်တော်တို့လုပ်ရမှာတော့ကျွန်တော်တို့ code ရေးရမှာပါ